အခုဟာဆိုကွန်မန့်တာ resort တွေကိုရောက်ပါပြီပိတ်ချင်းမြောင်ဖျားစီကိုသွားနေရပါဒီနေရာလေးတွေကတော့တပုတ်ရိုင်းထားတဲ့နေရာလေးပေါ့နော်မီကိုအေးတို့ပါတော့အခုပိတ်ချင်းမြောင်ကိုရောက်ခင်ပေါ့နော်အဲ့လမ်းပေါ်မှာကိုမြင့်တာဟိုတယ်ပြီးတော့ရှိရဲအဲ့မှာဂျပန်ပုံစံစတိုင်လေးတွေစင်ထားလာတယ်ပေါ့နော်လာစင်ထားအဲ့ကိုလည်းတစ်ခါရေးဝင်ပါမယ်နော်ဆိုရမ်းစင်ပြီးအတက်နေရမောတယ်စပိတ်မနေတာလည်းနည်းကြာနေဆိုတော့လေဘူးတော့ကြေးပါရောက်ပြီကဲ location update ပါအခုဝဝွန်ဈေးကုန်းဆိုတဲ့ဝဝွန်ကြီးဈေးရွာတွေကိုပေါ့နော်ရောက်နေပါပြီဆက်နေရပါဦးမယ်ဟိုပိတ်ချင်းမြောင်မြို့နယ်တွေကိုရောက်လာပါပြီကြာခင်ရောက်ပါတော့မယ်ကဲစိုက်မုံရှိတော့ရောက်ပါပြီပိတ်ချင်းမြောင်မဟာနနမနိုင်ကုန်တော့ကြီးကုန်းမြင့်တာရဆော့နာတော့ရောက်ပါပြီရှေ့10မိနစ်လောက်နေလိုက်ပြီဆိုလို့ရှိရင်တော့ဂျပန်ရွာဆိုပြီးတော့နာမည်ကြီးရဲ့ကုန်းမြင့်တာဟိုတယ်ကိုရောက်ပါပြီထပ်သွားကြမယ်ကဲရောက်ပါပြီဖိုက်ကတော့လာတယ်နော်တကယ်ကိုဂျပန်ရွာလေးတိုင်းဂျပန်အိမ်လေးတိုင်းဝင်ချင်းလေးကိုကနောက်ကတောင်လေးနဲ့ကဲအားလုံးရဲ့အကြက်ဖိုတိုရှုရိုက်လို့ရမယ်ကုန်းမြင့်တာ resort ကိုရောက်ပါပြီဝင်ချင်းအရန်ကိုလာတယ်ဝါအခုဟာဆိုကုန်းမြင့်တာ resort ကိုရောက်ပါပြီဝင်ကြီးကတယောက်ကို9000ပေးရပါတယ်ဝင်ချင်းလေးတကယ်ကိုဂျပန်ဘိုင်းကလေးပေါ့နော်တပုံရိုက်ဖို့အတွက်ကတော့လုံးဝ photo boost အနေနဲ့အဆင်ပြေပါတယ်ဒါကဟုတ်ပြီအဲ့ဒါနဲ့တူလိုက်ကြည့်လိုက်တာမဟာကန်ဒုကန်တာကနေပြီးတော့
ဟွာပေါ့17-10လောက်ကိုထွက်လာတယ်ဒီပိတ်ချင်းမြောင်ကိုရောက်တော့ကြတော့17-15လောက်ရှိနေပြီပေါ့နော်အဲ့တော့တနားကြီးကြော်နေရပါတယ် ဒီမှာလေဂျပန်ဝတ်စုံလေးတွေငှားပြီးတော့ရိုက်မယ်ဆိုလို့ရှိရင်လည်းရတယ်ဂျပန်ဝတ်စုံလေးငှားရတော့ဘယ်လောက်လဲတော့မသိဘူးဒီမှာဆိုလို့ဒီမှာဂျပန်ဝတ်စုံလေးငှားပြီးတော့လည်းအလားဓာတ်ပုံတွေရိုက်လို့ရတယ်ဓာတ်ပုံဆရာကြီးလည်းရှိတယ်ဝတ်စုံထားတဲ့နေရာဘယ်မှာလဲမသိဘူးဟိုအပေါ်မှာနဲ့တူဝတ်စုံထားတဲ့နေရာလေအဲဆိုဒီနားလေးကနေပြီးမသွားသေးဘူးနေရာလေးတွေကဓာတ်ပုံရိုက်စီကနေရာလေးဆိုတော့ကျတော့ဘယ်နေရာကြည့်ကြည့်ဓာတ်ပုံရိုက်ဖို့လှနေရပါတော့ဒါကတော့ဒီမှာ enemy enemy နာမည်တတိယရဲ့ဒါဟိုပါလေ your name ပုံစံမျိုးလေးဒီထဲကိုနိုင်လို့မှတ်နေတယ်ဆက်
အားရနေရတယ်အဲ့ဒါတော့မဝင်တော့တကယ်ကျန်ရောက်ပါမယ်ဒါကတော့ဂျပန်ဝတ်စုံငားတဲ့နေရာပါတနာရီ1000ကျပ်တဲ့အနည်းဆုံးတနာရီရစပြီးငားလို့ရပါတယ်တဲ့ resort မှာထည့်လို့ရတဲ့နေရာတွေကတော့စီအခုအဆုသုံးမြင့်တာ resort ကနေပြီးတော့ပြန်ထွက်လာပါပြီဖိတ်ချင်းမြောင်ကိုဆက်သွားပါမယ်